Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ကျွန်တော်တို့တွေ Adobe After Effects CC 2020ထဲမှာဒီလိုမျိုးစာသားလေးတွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်အကယ်၍ဒီ channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးပါအားလုံးပဲကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်ပါတော့မယ်ကဲဒါကတော့ကျွန်တော်နမူနာလုပ်ထားတဲ့သင်ခန်းစာပဲဖြစ်ပါတယ်ဒါကကြတော့ဒီစာရေးတာပေါ့နော် text to sun ပေါ့နော်text to sun to text ပေါ့နော်ဒီစာရေးတဲ့ပုံစံမျိုးဖြစ်ပါတယ်နောက်တစ်ခုကဒီဘက်မှာကြတော့ကျွန်တော်တို့ကဒီရေးထားတဲ့စာကိုဖြတ်တဲ့ပုံစံမျိုးဖြစ်ပါတယ်ဒီဘက်မှာကြတော့စာရေးတဲ့ပုံစံမျိုးဖြစ်တယ်ဒီလိုမျိုး send effect ပေါ့နော်ဒီဘက်မှာကြတော့ဟိုတွေဒီလိုမျိုးတွေစာကိုဖြတ်လိုက်တာပေါ့နော်ဒီဘက်မှာကြတော့စာကိုကျွန်တော်တို့ကစာရေးတာဖြစ်ပါတယ်အဲ့လိုမျိုးတွေဘယ်လိုမျိုးဖန်တီးမလဲဆိုတာကိုကျွန်တော်ရဲ့အတူလိုက်လုပ်ကြည့်အောင်အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ conversation တစ်ခုယူမယ် new conversation ဒီ conversation name ကိုတော့နာမည်ကြိုက်တာပေးလို့ရပါတယ်ဒီနေရာမှာကျွန်တော်ကတော့ text design လို့ပဲနာမည်ပေးပါမယ် text design ပေါ့နော် text design ဆိုပြီးတော့နာမည်ပေးပြီးတော့ဒီနေရာမှာ5 second ထားပြီးတော့ကျန်တဲ့ setting လေးတွေကိုတော့ okay ပေးလိုက်ပါမယ်နော်ကြည့်တာဆိုရင်တော့ကျွန်တော်ရဲ့ do control T ကိုနှိပ်လိုက်ပါ control T ကိုနှိပ်ပြီးတော့မိမိတို့လိုချင်တဲ့စာသားလေးကိုဒီနေရာမှာရိုက်ထည့်ပေးလို့ရပါတယ် keyboard ပေါ်ဆိုရင်တော့ control T ကိုနှိပ်ပေးရမှာဖြစ်ပါတယ် control ရဲ့ T ရဲ့ပေါ့နော် control T ကိုနှိပ်လိုက်လို့ရှိရင်မိမိတို့စာရေးဖို့အတွက်ဒီ horizontal type 2 ထဲကိုရောက်တော့မှာဖြစ်ပါတယ်ဒီဒါဆိုရင်တော့စကြိုက်ရေးနိုင်ပြီဖြစ်ပါတယ်ဥပမာဆိုပါတော့เนาะကျွန်တော်တို့ဒီAdobe After Effects ပေါ့နော် Adobe After Effects ပေါ့နော် Adobe After Effects လို့ပဲကျွန်တော်စာရေးလိုက်မယ်ရေးပြီးတော့ဒါလေးတွေကို font size ပေါ့နော်all caps လုပ်ရှင်တယ်ဆိုရင်ဒီနေရာမှာall caps ကိုနှိပ်ပေးရမှာဖြစ်ပါတယ်အကယ်၍ဒီ character မပေါ်နေဘူးဆိုရင်တော့ကျွန်တော်တို့ဒီအကယ်၍ဒီလိုမျိုး close span တွေဖြစ်နေဆိုရင် window ထဲက character ကိုယူပေးရမှာဖြစ်ပါတယ် window ထဲက character ကိုယူပေးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီall caps ကိုဖွင့်ပေးလိုက်ပေါ့နော် all caps ကိုဖွင့်ပေးရင်မိမိတို့ကဇလုံးအသေးနဲ့ရေးထားရမယ်အကြီးဖြစ်တော့မှာဖြစ်ပါတယ်ပြီးရင်တော့ align ကိုတော့ပါမယ် window ကနေ align ကိုရွေးပါ align မှာ align horizontally align vertically ဆိုပြီးတော့ကျွန်တော်တို့ပေါ့နော် center ရှာပေးရမှာဖြစ်ပါတယ်ပြီးရင်တော့ selection 2 V ကိုနှိပ်ပေးရမှာဖြစ်ပါတယ် V selection 2ကိုရောက်သွားရဆိုရင်ကျွန်တော်တို့အဲ့မှာဘာလုပ်လို့ရသေးလဲဆိုရင်ဒီနေရာလေးမှာတို့ကအဖက်လေးတစ်ခုထည့်မှာပေါ့နော်အဖက်ကတော့ဒီ color ကိုရွေးလို့ရတယ်မင်းကြိုက်နေတဲ့ color ကိုရွေးပါကျွန်တော်ကတော့ဒီနေရာမှာဆိုပါစို့နော်အဝါရောင်လေးရွေးထားမယ်ပေါ့နော်အဝါရောင်လေးရွေးထားမယ်အဝါရောင်လေးရွေးထားရင်မှဒီ effect ထဲကိုဝင်ပါတယ် effect အကယ်၍ဒီ effect and preset ဆိုတဲ့ panel ကမရောက်နေဘူးဆိုရင်တော့ window ထဲကနေပြီးတော့ effect and preset keyboard ပေါ်ဆိုရင် control 5ကိုနှိပ်ပေးလို့ရပါတယ်အဲ့နေရာလေးမှာကျွန်တော်ဘာရိုက်ထည့်မလဲဆိုတော့ bevel effect လို့ပဲရိုက်ထည့်ပါမယ်bevel alpha ပေါ့နော် bevel alpha ကိုဒီ text layer မှာဆွဲထည့်လိုက်ပါ text layer မှာဆွဲထည့်လိုက်လို့ရှိရင် edge thickness ကိုမိမိတို့စကြိုက်ထားပေးလို့ရပါတယ် edge thickness ကိုတော့ကျွန်တော်ဒီနေရာမှာ10လောက်ထားကြည့်ပါမယ် edge thickness ပေါ့နော်10အနေထားလေးဖြစ်သွားတယ်အဲ့နေရာမှာဒီဒါလေးကိုတော့မိမိတို့စကြိုက်ရွှေ့ပေးရမှာဖြစ်ပါတယ်ကိုလိုချင်တဲ့အနေထားလေးပေါ့နော်ကိုလိုချင်တဲ့အနေထား minus ဘယ်လောက်ထားမလဲ minus 90ထားမလားပေါ့နော် minus 90ဆိုရင် minus 90ကိုဒီမှာအဆင်ပြေမဲ့အတိုင်းအတာထိကိုကျွန်တော်တို့ရွှေ့ပေးလို့ရပါတယ်ပြီးရင် thickness ကို20လောက်ထားကြည့်မယ်ဆိုရင်လည်းရပါတယ်ကိုလိုချင်တဲ့အနေထားလေးပေါ့နော်အခုဒီ font လေးဟာမသိတာဘူးဆိုရင် font ကိုကျွန်တော်တို့ color ပြောင်းပေးရမှာဖြစ်ပါတယ် color လေးပြောင်းကြည့်ပြီးမှကျွန်တော်တို့အလုပ်လုပ်ပေးတာပို့ပြီးတော့ကောင်းပါတယ်15များတယ်ဆိုရင်တော့ကျွန်တော်တို့ဒီအနေထားလေးထားမယ်ပြီးရင်ဒါလေးတွေကိုလိုတဲ့အနေထားလေးတွေကစားမယ်
ကိုလိုချင်တဲ့အနေထားလေးတွေရပြီလား light intensity လေးတွေကိုလည်းကျွန်တော်တို့ကဘာလုပ်လို့ရသေးလဲဆိုရင်တင်လို့ရတယ် short လို့ရတယ်နော်တင်ထားလို့ရတယ် short ထားလို့ရတယ်ပြီးမှပဲဒီအနေထားနေပြီးတော့ကျွန်တော်တို့ဒီဘက်ကဒါလေးကိုတင်လိုက်တယ်ပေါ့နော်ဒီဘက်မှာ h thickness ကိုတင်မယ် h thickness ကို20လောက်ထားပါမယ်ကဲဒါဆိုရင်ဒီအနေထားလေးရတော့ပြီပေါ့နော်ဒီအနေထားလေးရတော့ဆိုရင်ကျွန်တော်တို့ရဲ့ effect ရှိတာနဲ့မရှိတာပါကွာလဲဆိုတော့ပြန်ကြည့်လို့ရတယ်ပေါ့နော်ဒါကြတော့ effect ထည့်ထားတယ်ပေါ့နော် effect ထည့်ထားတယ်ပြီးတော့ light color ကိုမိမိတို့ကစိတ်ကြိုက်ပြင်လို့ရပါတယ်ဥပမာကျွန်တော်ကတော့ဒီဟိုပါပေါ့နော်light color ကိုlight color အဝါရောင်ထားမယ်ပြီးတော့ဒီ light color ကိုနည်းနည်းလေးတင်မယ်နော်ဒါဆိုရင်တင်လိုက်လို့ရှိရင်ဒီလိုမျိုးဖြစ်လာတယ်နော်ဒါ light color တင်ထားတဲ့ပုံစံမျိုးဖြစ်ပါတယ်နောက်ထပ်တစ်ခုဒီနေရာမှာ -90 လောက်ပဲကျွန်တော်ထားကြည့်မယ်ဆိုရင်ဘယ်လိုမျိုးဖြစ်လာမလဲ light angle ကနောက်ပြီးတော့ h thickness ရယ် light angle ရယ်ကဲဒီအနေထားလေးကိုကျွန်တော်ကြိုက်တယ်ဆိုပါတော့เนาะဒီအနေထားလေးကိုကျွန်တော်တို့ထားပေးမယ်เนาะဒီအနေထားလေးထားပြီးတော့ control D เนาะ edit က duplicate လုပ်ပါတယ် control D နှိပ်ပြီးတော့ကျွန်တော်တို့ဒီအပေါ် layer ကို effect လေးတစ်ခုထည့်ပါမယ် effect မှာ 60 particle volt 60 particle system ကိုထည့်ပါမယ် system 2ပေါ့เนาะ60 particle system 2ကဲဒါဆိုရင်တော့ဒီနေရာမှာ birth rate ရှိမယ် longevity အဲ့ဒါလေးတွေအကုန်လုံးဖွင့်ချလိုက်မှာပေါ့เนาะ phase ရှိမယ်particle ရှိမယ်ဒါလေးတွေဖွင့်ချလိုက်မှာပေါ့เนาะဒါလေးတွေဖွင့်ချပြီးရင်အဲ့နေရာမှာ position ကိုတော့ပါမယ်position ကိုကျွန်တော်ဒီအစားကိုလာမယ်ကဒီအနေထားမှာပဲsorry ဒီအစားကိုလာမယ်ပေါ့နော်အစားမှာကျွန်တော်ကဒီနေရာမှာ position မှာ keeping ဖွင့်မယ် position keeping ဖွင့်ပြီးတော့ကျွန်တော်ကဒီ dependent device video အစားအဆုံးကိုကျွန်တော်ဘယ်လောက်ယူထားလဲဆိုတော့1920ယူထားတယ်ပေါ့နော်1920ဆိုရင်အစားမှာကျတော့0ထားပေးမယ်အစားမှာ0ထားပြီးတော့ကျွန်တော်တို့ဘယ်နှစ်စက္ကန့်လောက်သွားမယ်ပေါ့နော်ဘယ်နှစ်စက္ကန့်2စက္ကန့်သွားမယ်ဆိုရင်2စက္ကန့်အဲ့နေရာမှာကျွန်တော်တို့က1920ရေးပေးရမှာဖြစ်ပါတယ်1920 radius radius ရဲ့ velocity ရဲ့ velocity မှာminus 0.5 လောက်ပဲထားကြည့်ပါမယ်နော် 0.5 inheritage velocity မှာ20လောက်ထားပါမယ် inheritage velocity gravity gravity မှာ0.5 minus 0.5 လောက်ထားပါမယ် minus 0.5 အရင်များတယ်ဆိုရင်တော့ကျွန်တော်တို့က0.5လောက်ထားကြည့်မယ်ဆိုရင်ဒီနေထားလေးပြရမယ်သို့မဟုတ်0.3 0.3 လောက်ထားမယ်ပေါ့နော်resistance မှာ resistance ကိုကျွန်တော်တို့ကစားကြည့်အောင်ဒီနေထားလဲနော် resistance ကိုဒီနေထားလဲ resistance မှာ15လောက်ထားကြည့်မယ်လောလောဆယ်နောက်ပြီးတော့ direction မှာအရှင်းမှာကြတော့ကျွန်တော်0ထားမယ်0ထားပြီးတော့ဒီဘက်မှာကြတော့ minus 90လောက်ထားကြည့်ပါမယ် minus 90 extra မှာ2လောက်ထားပါမယ် extra 2လောက်ထားပြီးတော့ဒီanimation မှာကျွန်တော်က practical explosives ကိုရွေးမယ် practical explosives ကိုရွေးပြီးရင်ကျန်တဲ့ဟာတွေကတော့ဒီနောက်ပြီးတော့ဒီ color ဘိုင်းဆိုင်ရာပေါ့နော် color ဘိုင်းဆိုင်ရာကိုကျွန်တော်ကဘာလုပ်မလဲဆိုရင်ဒီ birth color ကိုbirth color ကိုကျွန်တော်ကဒီ color ကိုရွေးမယ်ပေါ့နော်ဒီ color ကိုရွေးမယ်ရွေးပြီးရင်ဒီ death color ကိုကြတော့နည်းလေဒီနေထားလေးကိုရွေးပေးလိုက်မယ်နော်ပြီးရင်ကျွန်တော်တို့က play ကြည့်မယ်အော်ဒါမျိုးလေးဖြစ်တော့မှဖြစ်ပါတယ်ဒါမျိုးလေးပေါ့နော်โอเคကျွန်တော်တို့ကဒါလေးကိုဒီလိုမျိုးဒါဟိုဘက်အစားဒီဘက်အဆုံးကိုလွတ်တော့တာဖြစ်ပါတယ်နော်ဒီနေထားလေးရတော့ရင်အဲ့မှာဒီ gravity ဆိုတဲ့နေရာမှာ 0.3 ဖြစ်နေတယ်ပေါ့နော် 0.5 လောက်ထားကြည့်မယ်ဆိုရင်ဒီနေထားလေးဖြစ်တော့မယ်โอเคအဲ့ဒါလေးကိုကျွန်တော်တင်လိုက်မယ်ဆိုရင်gravity နေထားလေးကဒီလိုမျိုးဖြစ်တော့လေနောက်ပြီးတော့ဒီနေရာမှာ battery မှာ 4 ဖြစ်နေတယ်အဲ့ဒါကို3ဆိုရင်ရောဒီလိုမျိုးဖြစ်တော့လိမ့်မယ်နော် battery ကိုတင်ပေးလို့ရတယ်ကျွန်တော်တို့ short ပေးလို့ရတယ် battery ကို4ဖြစ်မယ်ဆိုရင်တော့ဒီလိုမျိုး battery ကိုအကယ်၍10ဖြစ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးဖြစ်တော့လိမ့်မယ်ကဲ play ကြည့်ပါမယ်ဒီလိုမျိုးအနေထားလေးရလာပြီပေါ့နော် battery မှာ
birth rate longevity ကိုကျွန်တော်တို့က file လောက်ထားကြည့်မယ်longevity file လောက်ထားကြည့်တော့ဒီလိုမျိုးဖြစ်သွားလိမ့်မယ်နော်ပြီးရင်ကျွန်တော်တို့လိုတဲ့အနေအထားလေးတွေကိုဒီနေရာမှာလိုက်ရှင်ပေးရမှာဖြစ်ပါတယ်ကိုလိုချင်တဲ့အနေအထားလေးတွေပေါ့နော်လိုက်ရှင်ပေးမယ်play ကြည့်ပါမယ်file လောက်ထားမယ်ပြီးရင်ကျွန်တော်တို့က effect တစ်ခုကိုထပ်ထည့်မှာဖြစ်ပါတယ် effect တစ်ခုကိုထပ်ထည့်မှာဖြစ်တဲ့အတွက်ဒါလေးကိုလောလောဆယ်ခောက်ထားမှာပေါ့နော် effect တစ်ခုထပ်ထည့်မယ် effect တစ်ခုထပ်ထည့်မယ်ဆိုတော့ဒီနေရာမှာအဲ့ဒီ effect လေးကlinear wife li and e linear transition wife state က linear wife ကိုသုံးပါပေါ့နော် linear wife ကိုဒီမှာစာတန်းက2တန်းရှိတယ်အဲ့ဒီအောက်ကတန်းမှာဒီစာတန်းမှာလာထည့်မှာပေါ့နော် linear wife ကိုထပ်ထည့်လိုက်မှာပေါ့နော် linear wife ကိုထည့်လိုက်လို့ရှိရင်သူကပျောက်သွားမယ်ပျောက်သွားတဲ့အခါကျတော့ကျွန်တော်တို့ကဒီဘလိုပုံစံမျိုးလိုချင်လဲဒီလိုပုံစံမျိုးစာဒီ send ကနေပြီးတော့စာသားပေါ်တဲ့ဟာလိုချင်တာလားသို့မဟုတ်ဒီကနေပြီးတော့ကျွန်တော်တို့ဒီစာသားကနေပြီးတော့စာသားဒီ send ကနေပြီးတော့စာသားကိုဖြတ်လိုက်တဲ့ပုံစံမျိုးလိုချင်ဒီလိုပုံစံမျိုးလိုချင်တာလားသို့မဟုတ်ဒီလိုပုံစံမျိုးလိုချင်တာလားပေါ့နော်စာရေးတဲ့ပုံစံမျိုးလိုချင်တာလားကျွန်တော်တို့ကစာကိုဖြတ်တဲ့ပုံစံမျိုးလိုချင်တာလားဆိုပြီးတော့မိမိစက်ကြိုက်သုံးလို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီနေရာမှာ play ကြည့်ပါမယ် play တဲ့အခါမှာသူကဘာမှမပေါ်လာသေးဘူးအဲ့ဒါဘာလို့လဲဆိုတော့ဒီကျွန်တော်တို့ setting လေးတွေနည်းနည်း light ရှင်ပေးဖို့လိုတာပေါ့နော်ဒီနေရာမှာစာရေးမယ်စာရေးတော့ဒီမှာဟိုပါတော့ပုံမှန်ဆိုရင်ဒီကစာပေါ်လာမှာပေါ့နော်အဲ့ဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ transition completion ကို keyboard ပေါ်ကဒီအောက်က text စာသားကိုယူပြီးတော့ transition completion မှာကျွန်တော်တို့ရဲ့ဒီ key frame လေးတွေကိုကျွန်တော်တို့ကစားပေးရမယ်ကစားပေးရမှာပေါ့နော်ဒီလိုမျိုးကစားပေးရမှာဖြစ်ပါတယ်play ကြည့်ပါမယ် play တဲ့အခါမှာသူကဒီပုံမှန်ဆိုရင်တော့ဒီသူကပါလာတဲ့ key frame ကိုမသုံးတာကောင်းပါတယ်ကျွန်တော်တို့အသစ်ပြင်လောက်အောင်ပါပေါ့နော် transition မှာ0ထားပေးမယ် transition မှာ0ထားပြီးတော့ကျွန်တော်တို့ကအဲ့ဒါကိုဒီ transition play မှာပေါ့နော်play မှာဆိုတော့ဒီအပေါ်မှာလဲ keyboard ပေါ်က U ကိုနှိပ်ထားပေးရမှာဖြစ်ပါတယ် keyboard ပေါ်က U ကိုနှိပ်ပြီးတော့ကျွန်တော်တို့အဲ့နေရာမှာဒီနေရာမှာပြတာဆိုရင်အခုကျွန်တော်တို့ဒီ transition completion မှာkey frame ဖွင့်မယ်ပေါ့နော် key frame ဖွင့်မယ်ဆိုတော့သူနဲ့အတူတူ key frame ဖွင့်မယ်ပြီးတော့ကျွန်တော်တို့ဒီနောက်ထပ် key frame တစ်လုံးကိုကြော်မယ်ဒီနေရာရောက်တော့ရဆိုရင်အဲ့နေရာမှာ100% ပေါ့နော်100% လောက်ထားကြည့်မယ်ပေါ့နော်အဲ့လိုဆိုရင် play ကြည့်ပါမယ်အဲ့လိုမျိုးဖြစ်တော့တာပေါ့နော်ပြတာဆိုရင်အခုဒီအနေထားလဲဒီဘက်ကသူကထွက်လာရတဲ့ပုံစံမျိုးကဒီဘက်ကိုဘာလို့အဲ့လိုမျိုးဒီဘက်ကနေတော့တာကိုစာကဒီဘက်ကနေဟိုပေါ့နော်ဖြတ်ပေးတဲ့ပုံစံမျိုးဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ဒီနေရာမှာ90လောက်ထားကြည့်မှာပေါ့နော်90ထားပြီးတော့ play ကြည့်မယ်90ထားပြီးတော့ play ကြည့်တဲ့အခါကျတော့သူကဒီဘက်ကနေပြီးတော့ဖြတ်တော့တယ်ဟိုဘက်ကနေပြီးတော့မလာတော့အဲ့ဒါအကယ်၍သာကျွန်တော်တို့ကဒီလိုမျိုးလုပ်လိုက်မယ်ဆိုရင် -90 လုပ်လိုက်မယ်ဆိုရင်ဖြတ်တဲ့ပုံစံမျိုးကဒီဘက်ကနေပြီးတော့လာဖြတ်တယ်ဒီဘက်ကမပြတ်ဘူးအဲ့လိုမျိုးဖြစ်တော့တယ်ပေါ့နော်အဲ့ဒါကြတော့ wipe angle ကို90ထားပေးရမှာဖြစ်ပါတယ်ကြည့်တာဆိုရင်တော့ play ကြည့်ပါမယ်ဒီလိုပုံစံမျိုးစာကိုဖြတ်တော့တဲ့ပုံစံမျိုးဖြစ်တယ်နောက်တစ်ခုကအဲ့နေရာမှာဒီ key frame နှလုံးကိုပြောင်းပြန်လုပ်လိုက်တာ ਨੇ ဒီလိုပုံစံမျိုးဖြစ်တော့မှာဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့စာရေးတာပေါ့နော်ဒီဘက်မှာကြတော့စာကိုဖြတ်တာပေါ့နော်ဒီလိုမျိုးစာကိုဖြတ်တယ်အခုကျွန်တော်လုပ်ထားတဲ့ design ဒီအခုဒီသင်ခန်းစာထဲမှာလုပ်ပြတဲ့ design ကလည်းစာကိုဖြတ်တဲ့ပုံစံမျိုးဖြစ်ပါတယ်ဒီ sentence နေပြီးတော့စာဖြတ်လိုက်တာပေါ့နော်မိမိတို့လိုချင်တဲ့ color လေးတွေကိုလည်းရွေးပြီးတော့ပြောင်းလို့ရပါသေးတယ်နော် color လေးတွေပြောင်းမယ် color change မယ်ဆိုရင်တော့ဒီနေရာမှာ character ဆိုတာရှိပါတယ်အဲ့ character ဆိုတဲ့နေရာမှာလည်းတော့ပြောင်းလို့ရတယ်လို့ကျွန်တော်တို့ကဒီ effect တစ်ခုကို tint effect လေးသုံးပြီးတော့လည်းအသုံးပြုလို့ရတယ် tint ပေါ့နော် tint effect မှာကျွန်တော်ဒီနေရာမှာ tint effect လေးထည့်မယ်ပေါ့နော်ပြီးရင်ဒီ tint effect ကိုပဲ control C ပေါ်ပြီးတော့ဒီနေရာမှာ control V ချလိုက်မယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ play ကြည့်မယ်ဒီလိုမျိုးပေါ့နော်sand ပေါ့နော်ဒီလိုမျိုးတွေအသုံးပြုရှင်နေဆိုရင်အသုံးပြုလို့ရပါတယ်ကဲအဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကတခြား color လေးတွေချိန်ပြီးတော့အသုံးပြုမယ်ဆိုလည်းအသုံးပြုလို့ရပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာကိုနားလည်လိမ့်မယ်လို့ယူဆပါတယ်ပြီးရင်တော့ဒီနေရာမှာဒါလေးတွေကို key frame ဖွင့်ပေးလိုက်ပေါ့နော်
giving ဖွင့်ပေးလိုက်ခြင်းအပြင်သူကဘာဖြစ်တော့လဲဆိုတော့ဒီဒီမှာဒီလိုမျိုးပေါ့နော်ပို့ပြီးတော့ realistic ဖြစ်တော့တာပေါ့နော်ပလေ့ကြည့်ပါမယ်ပြီးမှပဲမိမိတို့လိုချင်တဲ့ဒီဘာလဲမိမိတို့လိုချင်တဲ့ sound လေးတွေကိုထပ်ထည့်လို့ရတယ်ပလေ့ကြည့်ပါမယ်ဒီလိုမျိုးပေါ့နော်သူ့ကိုတခါ right click ထောက် time ကနေပြီးတော့ time stretch မှာဘယ်လောက်ထားပေးလို့ရတယ်150လောက်ထားပေးလို့ရတယ်ပလေ့ကြည့်ပါမယ်ကဲအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်ကိုကြိုက်နှစ်သက်လိမ့်မယ်လို့လည်းယုံကြည်ပါတယ်ကျွန်တော်တို့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်နောက်ထပ်ဗီဒီယိုအများကြီးတင်ပေးအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာလေးတွေကို like and share လေးဖြင့်အားပေးစေလိုပါတယ်အားလုံး bye bye